Hello, ladies and gentlemen, I'm Sangha. My name is Wayne Fukuro again from SoftDelete.org.com/SoftDelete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 .com/SoftD
programmer ဖြစ်တယ် okay ဒါပြီးရင်ကျွန်တော်ကအခုအဲ့ဒါဆို delete လုပ်တဲ့နေဆိုအရင်လောက်ခောက်ရလို့မဟုတ်တော့ဘူးလုံးဝမပြတ်သွားဘူးကျွန်တော် soft delete ပဲလုပ်ပါတယ်နော် soft delete ပဲလုပ်မယ်ဆိုတော့လုံးဝမပြတ်ပဲ trust ကိုအရင်ထည့်ထားမယ်ပြီးမှ delete လုပ်မယ်ပေါ့နော်နောက်ကြရင်ကျွန်တော်ကလုံးဝဖြတ်ချင်လုံးဝဖြတ်တဲ့နေထည့်လိုက်တာပဲအာ destroy လုပ်ချင် destroy လုပ်တဲ့နေကိုထည့်လိုက်တာပဲနော်အဲ့တော့အခုကျွန်တော်ကအဆုံးအခေါက်ကကျွန်တော်တင်မင်းကတော့မေးစိကို delete လုပ်လိုက်ရင်လုံးဝပြတ်သွားတာကျွန်တော်ကလုံးဝမပြတ်သွားပဲနဲ့ delete လုပ်လိုက်ရင်ဘာဖြစ်သွားမလဲရှိတော့ရှိနေမယ်ဒါပေမဲ့သူ့ကို file လုံးရင်တော့မရတော့ဘူး file လုံးလို့မရတော့ဘူးအဲ့ဒီနဲ့ကျွန်တော်ဖြတ်မယ်နော်အာ file လုံးလို့မရတော့ဆိုတော့ database မှာ query ဖမ်းပြီး search လုပ်ရင်တော့မတွေ့တော့ဘူးသူက delete ဖြစ်သွားတဲ့အတွက်ကြောင့်မတွေ့တော့တာဒါပေမဲ့ delete ဖြစ်သွားတဲ့အကြောင်းလုံးဝပျောက်သွားမလားဆို database ကနေလုံးဝတော့မပျောက်သွားဘူးကျွန်တော်ကအဲ့ဒါလေးကို trust ထဲမှာတည်ထားလို့တည်ထားမှာအဲ့ဒီကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီမှာ column တစ်ခုတက်မှတ်မယ်ကျွန်တော်အဲ့ column ကို delete app ဆိုနာမည်ပေးလိုက်မယ်အဲ့တော့တကယ်လို့ကျွန်တော်က soft delete တစ်ခုကိုခေါ်လိုက်ပြီဆိုတာ ਨੇ အဲ့ဒီ column က soft delete အတွက် time stamp တစ်ခုပေါ်သွားလိုက်မယ်ပေါ်သွားတဲ့ time stamp ပေါ်လာပြီဆိုတာ ਨੇ အလိုလျောက်အဲ့ဒီ row ကိုရှာလို့မရတော့ file လုပ်လို့မရတော့เนาะ okay လက်တွေ့တော့လို့ပဲကျွန်တော်တစ်ချက်ပြရမယ်မေးစိကိုနောက်နံပါတ်တစ်ကကျွန်တော် post model မှာ soft delete ကိုအသုံးပြုမယ်ဆိုတော့တစ်ချက်ပြောရမယ် ILIU illuminate here မှာကျွန်တော် database ထဲကမှာ come on database ပါဆို DDBSC database illuminate database ထဲမှာအလောက်ကွန်ထဲမှာလူပွင့်အလောက်ကကြိုက်တာ commission လူပွင့်ကကျွန်တော်ဘာကိုခေါ်မှာလဲဆိုဒီခေါင်း as so be soft delete ကိုခေါ်မှာနော်ပြီးကျွန်တော်မှာ soft delete ကိုအသုံးပြုမယ်လို့ချက်ပြောတာ USU SOFD come on USU SOFD soft delete လို့ပြီးရင်ကျွန်တော်ဘာတုံးမလဲဆိုတော့ delete app column တုံးမယ် model မှာ delete app ကရှိပြီဒါမျိုးဆိုကျွန်တော်ချက်ပြရမယ် sorry တိတ်ပြောတာတိတ် delete app တော့တိတ်ကရှိပြီဒါဆိုတော့ရှာလိုက်တဲ့အဲ့လိုမတွေ့ဘူးဖြစ်တယ်ဒီ DDE တိတ်တိတ်ဆိုတော့မကြိုက် productive တိတ်ဆိုရှိပြီဒါအဲ့ကောင်ကျွန်တော် redefine လုပ်ပြရမယ်ကျွန်တော်ကအဲ့တိတ်ကိုsign productive DDE date ကိုကျွန်တော်ဘယ်လိုတုံးနေတာလဲဆိုတော့ဟောဒီလိုတုံးနေတာဘာလို့လဲဆိုတော့ DELETE deleted app နဲ့တုံးနေတာเนาะအဲ့လိုတစ်ချက်ကြေညာပြီးတာကြေညာပြီးပြီဆိုတာလဲကျွန်တော်ကဘယ်အဲ့ deleted app column ကိုကျွန်တော်ဒီမှာတွက်ထည့်အောင်ပါလေเนาะဒီမှာ column တစ်ခုအနေနဲ့ထည့်အောင်ပါအဲ့အတွက် migration တစ်ခုဖန်တီးမယ်ကျွန်တော် PHP RDIN CN artisan make MIG IDIN migration app DELETE deleted appcolon colon 2 party ပဲလေဆိုတော့ post table ပေါ့เนาะ2 post 4 dbin table ဒီပဲပြီးရင်ကျွန်တော်က hyper နှစ်ခုခံပြီး table flag ကိုတုံးပြီးရင် colon နံပါတ် delete deleted app ပြန်အတက် colon migration ဖန်တီးပြီးသွားပြီအော်မ refresh လုပ်ပေးလိုက်အဲ့ဒါ delete app colon ကိုထည့်မယ်မကြောက်ကျွန်တော်ထည့်မဲ့ table နံပါတ်ကိုဘာလို့ပြောမလဲအာ resign dbin table ပြီးရင်ကျွန်တော် soft delete လို့လည်းခေါ်ရမယ်soft delete လို့လာခေါ်လို့ရအောင်အဲ soft delete column တို့ထည့်ပေးရမယ်ပြီးရင်ကျွန်တော် draw လုပ်မှာကတော့ resize table ရမှာ OTABIN table ရမှာTOP draw column ဆိုပြီးတော့ back column draw လုပ်မှာလဲ delete app ပါ delete delete app ဆိုပြီးတော့နော် okay good အဲ့ဒါကျွန်တော် migration ဖန်တီးပြီးတော့ migrate draw လုပ်မယ်အဲ့တော့ PHP ARDIN SN artisan migrate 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 enter ခေါ်ရင်Oops, something is not right. PHP ERDIN SEN artisan. DB deleted app machine. We're going to do a salon bomb margin. Deleted app hole. TV and a mirror. Pedro table. So, salon bomb margin. I'm going to delete your low line. I'm going to go. Okay, good. I'm going to go. PHP artisan make migration. So, make sure you show one of the PMP. I'm going to go.အစောကဖန်တီးခဲ့တဲ့ migration file ကိုဖြတ်လိုက်တယ်ပြီးတော့ PHP DIN artisan make migration migration ဆိုပြီးတော့ဘယ်ဖန်တီးမဲ့ migration file မှာ add app delete app
column to post လို့ကျွန်တော်ပြန်ပြောမယ်ပြီးရင် table ကကြတော့ table name ပေးရမှာလေကျွန်တော် post လို့เนาะ add column migration ဖန်တီးပြီးွားပြီအဆုံးကကျွန်တော် column name တော့ပေးပြီးသားတယ်เนาะအဲကြောင့်ဒီမှာ table ရဲ့မှာပြောရလဲ post ဖြစ်ွားပြီအဲကြောင့်ကျွန်တော်က table object ကိုသုံးပြီးတော့ soft delete ကိုလမ်းခေါ်ပေါ့ soft delete ကိုခေါ်မယ်ပြီးရင်အောက်မှာကျတော့အဲ delete app table ကိုဖြတ်မယ်အဲ့တော့ table object ကိုသုံးပြီးတော့ပဲကျွန်တော်က draw column ဆိုပြီးတော့ဘာကိုဖြတ်မှာလဲဆိုတော့ deleted app ကိုဖြတ်မှာဆိုတော့ deleted app ဆိုပြီးတော့လား okay အဆုံးကကျွန်တော်မှာဝါဒီမှာ post ဖို့ပဲ table ကိုကျွန်တော်က deleted app တော့ထည့်လိုက်ရနော်အဲ့တော့ php ardis artisan migrid migrate ခေါ်လိုက် migrate လို့အောင်ရမယ်ဒါဆိုရင် browse လုပ်ရင်ကျွန်တော်မှာ deleted app တွေပဲပေါ်လာနိုင်မယ်နော် column ပေါ်လာနိုင်မယ်နောက်ဆုံးမှာနော်အခုကျွန်တော်က soft delete ကိုသုံးမယ်ဆိုပြီးတော့ delete လုပ်ကြည့်မယ် delete လုပ်ကြည့်မယ်ဆိုတော့ကျွန်တော်ဘယ်လိုတွားမလဲဆိုတော့ route ကိုတွားမယ် route ကိုတွားပြီးတော့ကျွန်တော်ကဘာတစ်ခုဖမ်းမလဲဆိုတော့ route တစ်ခုဖမ်းမယ် rd route မှာ get ဆိုပြီး query တစ်ခုကိုဖမ်းမယ် soft sort delete delete ကိုရလိုက် function closure တစ်ခုကို comment ပြီးရင်အဲ့ဒီ closure မှာကျွန်တော်ကဘာကိုရှာမလဲဆိုတော့ total time ဆိုပြီးတော့x equal to post moderator မှာ fine ဘာလို့ဘာပဲရှိရကျွန်တော်ဒီမှာ number ဘလောက်ပဲရှိရ id 6ပဲရှိရဆိုတော့ id 6ကိုရှာမယ်လို့ပြောတွေ့ခဲ့အဲ့ဒီ id 6ကို post ကို delete delete လို့ခေါ်လိုက်မယ်နော်အဲ့တော့ကျွန်တော်ဒီမှာ soft delete လို့ခေါ်ပြီးကျွန်တော်ဖြတ်ကြည့်လိုက်မယ် soft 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 delete delete enter ခေါ်လိုက်မယ်အားလုံး okay ဒီမှာ live refresh လုပ်ရင်မပြတ်သွားဘဲနဲ့ဘာဖြစ်သွားမလဲdelete x ဆိုရဲ column မှာဒီမှာ time stamp ပေါ်လာမယ်ဆိုရဲတွေ့ရင်အစောက time stamp ပုံတော့ဒီနေရာမှာဘာဖြစ်တော့နားဖြစ်နေတယ်နော်အဲ့ဒါဆိုကျွန်တော်နောက်ထပ် post ခုဖန်တီးကြည့်မယ်ကျွန်တော်တို့က post တစ်ခုကိုဘယ်လိုဖန်လဲ create method သုံးပြီးဖန်တီးလို့ရတာအဲ့ဒါဆိုကျွန်တော်မှာ create နဲ့သုံးပြီးဖန်တီးကြည့်မယ် CRE ဒီ create enter ခေါ်လိုက်ဒါဆိုရင် id number ခွန်ဖန်တီးပြီးလိမ့်မယ်သူ့မှာကြည့်လိုက် delete x column မှာနားဖြစ်နေနော်ဟုတ်ပြီလားသူ့ကိုကျွန်တော်တို့ဖြတ်မယ်ဖြတ်မယ်ဆိုကျွန်တော် number 1ကပါလေဒီမှာ soft delete နဲ့ဖြတ်မယ်ဆိုတော့ဒီကိုကျွန်တော် file မှာ7ကိုရှာလိုက်မယ်ပြီးမှအဲ့7ကို delete လုပ်လိုက်မယ်ဟုတ်နော်အဲ့မှာလာပြီးကျွန်တော် delete လို့ခေါ်လိုက် soft delete လို့ခေါ်လိုက်ဘာဖြစ်သွားမလဲအဲ့ဒီဒီနာဆိုတဲ့ column ကကျွန်တော် refresh လုပ်လိုက် time stamp ဖြစ်သွားတယ်နော်ခုနမနေ့ရရင်ရလို့ရပြီအဲ့တော့မိတ်ဆွေတခြားတစ်ဘောပေါအောင်လို့ကျွန်တော် migration fan တီးတယ်ပြီးရင်ကျွန်တော် column တစ်ခုတက်ထည့်တယ်အဲ့ဒီ column မှာကျွန်တော်ကဖြတ်ချင် soft delete အသုံးပြုပြီးဖြတ်မှာဖြစ်တဲ့အတွက်ကြောင့်မလာပြီးတော့ use လုပ်မယ် class ကိုချိန်ညာပေးတယ်ပြီးရင်ကြိုင် soft delete ကို use လုပ်မယ်ဖြစ်ကြောင်းပြော take ကို override လုပ်ပြီးတော့ကျွန်တော်တို့က deleted app မှာထားမယ်လို့ delete လုပ်တဲ့ column နေအားလုံး deleted app မှာထားမယ်လို့ကြီးညာပြီးရင်ကျွန်တော်ဘာလုပ်လဲ migration တစ်ခုဖန်တီးပြီးရင် soft delete ခေါ်ပြီးရင် okay down method ကိုခေါ်ခဲ့ရင် deleted app ဆိုတဲ့ column ကို drop in လုပ်ပြီးပြီးရင်ကျွန်တော် browser ကနေပြီးတော့ query နေနဲ့ soft delete ရလာလားစပြီးရင် file လုပ်ပြီးတော့ဖြတ်ပေးလိုက်ဒါဆိုရင်ကျွန်တော်က soft delete ပြီးသွားပြီအခုတင်ကန်းသားရတဲ့မိတ်ဆွေကလုံနီးကြိုင်ဒီတက်ကနစ်တွေကိုလေ့လာသွားအောင်ကျွန်တော်ဒီ DRP ရနဲ့ project တစ်ခုလုပ်ပါတယ်เนาะ submit ticket project ရဲ့နောက် block system project အဲ့ကြရတဲ့မိတ်ဆွေကိုသေးသေးလေ့လာရမယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ sanju.org